ကိုစင်တင်ကြီးတောင်မြောက်ပေးလိုက်တာပေါ့เนาะနင်းပြောတာပေါ့ကျေးဇူးလေးရန်တင်တယ်အဲ့ဒါလေးပို့လာပြီးတော့ကိုအဲ့ဒါလေးအစားဆုံးကြည့်ပြီးရောင်းဝဲတယ်တကယ်ကိုယ့်ရဲ့ဟိုအထင်ကြီးရဖြစ်တဲ့ moment ဒါဆက်မှလည်းတတ်တမ်းမှာဘောတာပို့တတ်တာမတ်တရရှိဆုံးရာလေးကိုပြောပြီးအားဆုံးရာဆုံးတော့ပါဖြစ်တယ်ဟုတ်ကဲ့ဆိုအများကြီးပါပဲဖြူဖြူပြောစင်တဲ့စကားတော့ပါပဲရှိလဲဆိုလို့ရှိရင်အရင်ဆုံးဖြူဖြူဒီနေ့ဒီအချိန်အထိဒီအလုပ်ဖြူအရန်စစ်တဲ့အလုပ်ကိုမယူရဲဆန်ဆန်လုတ်ခွင့်ပေးထားတယ်လုတ်လို့ရတဲ့အနေထားကိုပေးထားတယ်ဘာအကြောင်းအကြောင်းနဲ့မှလှချစရာမလိုပဲနဲ့စက်ပြီးလုပ်နေ
But then about dying guitar pandi mu rai ne ma ka ba ne ko ye interview sagalon ko ye bwa phit ti mu ta khu jin si rai ko chicken a pi de paritat ko jesus tin ne naw pi ye kha ja ro ko aku chain ti di you mic khwin pi de paw no na lai mu a pye pi de mitta ji de ko a phe a me ne mama nyu yan jesus tin ne naw pi ro phyu phyu ko le ho sa bi pit tin lai de niya ba niya le so da ic paw go balo da me mamati bene, a tan go tight, a tan gowness re, a new pinat career with GBO. Oh, long wago, sentim y down here be like that, but not our iron cross will if you chisu dene. Now we'll go de tatan sakuna ne long loma. Go ne a lolo la care. Go to re a council on Lupinari ne Pubam Biro, a letter be care, no pork I'm better you chisu dene. ဒါအားကြီးရဲ့ပြောပြတာအမအကိုကြည့်ပြီးတော့ကိုယ်ဘယ်လိုတွေမိုတီဗေးရှင်းရလဲပြီးရဖြတ်တန်းခဲ့တဲ့တမန်တော်ဆီအခုလောလောဆယ်အခုနအမပြောထားတဲ့စကလုံးတွေကိုစကလုံးတိုင်းကိုပြန်ပြောနိုင်ဖို့ကျွန်တော်အများကြီးစူးစမ်းအောင်မယ်လို့ကြောက်ချင်ထင်ပါတယ်ဆိုတော့အမမဖြူနဲ့မမညွန်နေရအမြဲတမ်းဟိုဒီ မမဖြူတဲ့တော့မမညွန်နေပို့ပြောဖြစ်တယ်ဆိုတော့သူတို့နေ့ကဖေ့စ်ဘွတ်ဖရန့်ပြောဖြစ်တော့ဟိုတခါလေးကြာရင်စိတ်ညစ်စရာရှင်းရမမညွန်မညွန်လို့လို့ဖြစ်တယ်ဆိုရင်ယူဆိုင်နဲ့လောက်နင်းကအလိုမျိုးပေါ့နော်ဆိုအမြဲတမ်းမိုတီဗေးရှင်းပေးတယ်ပြီးတော့အမြဲတမ်းအတူယူအမှာပေါ့နော်ပြီးတော့အများကြီးလည်းသင်ပေးပါအလိုမျိုးချက်ပါဟုတ်အဲ့ဒီဆိုရင် အခုမှအတန်ပြန်ကြာမောင်လေးမေးတော့မှာဟိုပါလေကျွန်တော်မြင်တာကပေါ့နော်ဘယ်လဲဆိုတော့ production ဘက်မှာတော့မပတ်စံနေအများကြီးတုံးပြီးသွားပြီဘုတ်ကိုတကယ်တော့ဖေကကုံပဲပုံပေါ့နော်အနေဆုံးကတော့တော်တော်များရေးတာရောအမဟောကျွန်တော်ဟိုဘက်ကရေးပေးရလीပြီးတော့ကျွန်တော်တို့ဘက်ကရေးပေးတဲ့သင်းကို FG ကအဲ့တော့ကဖြူဖြူတပုတ်အာတီတပုတ်ဟုတ်တယ်ဝယ်ပေးတဲ့ခါကျတော့တော်တော်လေးဈေးကြီးတာပေါ့ပြီးတော့အမတို့ကျွန
distribution buying to other karma. We are item the Samaka Yama. Sure, international to Abu Draga. Korea or Gonson Josa Hyde. I mean, well, not step by step to our Abaku. ဒီကိုဗစ်ဖြစ်သွားတဲ့ခါကျတော့ခေးထွက်ဖို့ကလည်းအရင်ခက်ခဲသွားပြီ။နောက်မဖြူတော့ကျတော့ပြန်စိုးခြင်းနဲ့ဆိုရင်တော့မှပြန်သွားမယ်။နောက်ပြန်သွားညရမယ်။နောက် ဒါဘသူကမှလာပြီးတော့ရင်းနှီးမြှုပ်နှံလုပ်ချင်မှာမဟုတ်ဘူးလေကိုပြည်ရင်း local record label producers တွေကလည်းဘလို့လုပ်နိုင်တဲ့အားရှိမလဲဟုတ်တယ်ဟုတ်တယ်မလားအဲ့လိုဆိုတော့ဒီထဲမှာတော့မှအချိန်ကြီးမကောင်းဆိုလို့ရှိရင်အပြင်ထွက်ပြီးတဲ့ခါကျတော့ရောင်းဖို့ဆိုတော့ဘလို့လုပ်ဖြစ်နိုင်မလဲအနုပညာအိမ်အားကတော့ကောင်းကြတယ်ဒီတွေကအာတစ်တွေအရမ်းတို့ကျွန်တော်တို့နေခဲ့ရတယ်ဆိုတော့သူတို့လည်းအများကြီး